ထိုင်းမှာကားဝယ်ပြီးအုံနာပုံးမရသေးပဲစီးနေတဲ့သူတွေအများကြီးရှိပါတယ်။ဒါပေမဲ့မိတ်ဆွေတို့အခုပြောပြမယ့်အကြောင်းနဲ့ပတ်သက်ပြီးသိချင်ကြပါလိမ့်မယ်။ Check point မှာစိတ်ခံရရင်အက်ဆီဒန့်ဖြစ်သွားခဲ့ရင်အုံနာနဲ့မိတ်ဆွေရဲ့နာမည်မဟုတ်သေးရင်ဘာဖြစ်နိုင်မလဲ။ဒီအကြောင်းကိုဒီနေ့ဗီဒီယိုမှာရှင်းပြပေးပါမယ်ခင်ဗျာ။အရင်ဆုံးအုံနာပုံးဆိုတာကိုသိချသိထားဖို့လိုအပ်ပါလိမ့်မယ်။အုံနာပုံးဆိုတာကကားရဲ့အဓိကပိုင်ဆိုင်မှုစာအုပ်ဖြစ်ပါတယ်။ဒီစာအုပ်ထဲမှာလက်ရှိပါရှင်နာမည် license plate number, chassis number နဲ့ test stat အားလုံးပါပါတယ်။အလွယ်ပြောရရင်ဒီစာအုပ်ကကားရဲ့ ID card လို့ပြောလို့ရပါတယ်။ပထမဆုံး police check point မှာစစ်ခံရရင်ဘာဖြစ်နိုင်မလဲ။တိုင်းမှာပုံမှန်စစ်ဆေးလေးရှိတဲ့ check point တွေရှိတတ်ပါတယ်။စာအုပ်မရှိဘူးဆိုရင်အုံနာရှိတက်တင်မပြနိုင်တယ်လို့ဖြစ်တဲ့အတွက်တချို့အခြေအနေတွေမှာကားကိုခိတ္တသိမ်းသွားနိုင်ပါတယ်။အထူးသဖြင့်ကားနာမည်မပြောရသေးတဲ့အချိန်ဆိုရင်ပိုပြီးရှုံနိုင်ပါတယ်။ဒုတိယတစ်ခုဖြစ်တဲ့ accident case ဖြစ်ခဲ့ရောမိတ်ဆွေတို့စဉ်းစားကြည့်ပါမတော်တဆ accident ဖြစ်သွားရဆိုပါစို့အဲ့ဒီအချိန်မှာ insurance claim လုပ်တော့မယ်။ဒါပေမဲ့ owner name ကမိတ်ဆွေနာမည်မဟုတ်သေးဘူး။ဒီလိုဆိုရင် process ပိုရှုပ်တတ်ပါတယ်။တချို့အချိန်တွေဆိုရင် claim delay ဖြစ်သွားနိုင်ပါတယ်။တတိယချက်က test and file မှန်သွင်းထားရတာ။အုံနာပုံးမရှိသေးဘူးဆိုရင် test stat ကိုကိုယ်တိုင်စစ်ဖို့ခက်ပါတယ်။ကားမှာအကျွေးရှိနေရကိုမသိပဲစီးနေပြီးတော့နောက်မှသိလိုက်ရရင် file တွေပိုတက်နေနိုင်ပါတယ်။နောက်ဆုံးအချက်အနေနဲ့ဘယ်လိုမျိုးဆိုရင် save ဖြစ်နိုင်မလဲ။အုံနာပုံးမရသေးပေမဲ့ official transfer document ရှိတယ်။ option receipt ရှိတယ်။ payment proof ရှိရဆိုရင် risk ရုံနေပါတယ်။ဒါပေမဲ့ transfer process ပဲဆင်းရောက်နေပြီဆိုတာသေချာမေးထားဖို့လိုပါတယ်။ပုံနာပုံးမရသေးပဲစီးနေတာဟာလည်းတရားလိုင်းတော့ illegal လို့ပြောလို့မရပါဘူး။ဒါပေမဲ့ risk ရှိနိုင်ပါတယ်။ဒီကုန်းချုံရရင်ကားဝယ်မယ်ဆိုရင်စာရရင်စစ်ပါ transfer step မေးပါပုံနာပုံးပဲနေရမလဲမေးထားပါ။ကားဝယ်တာထက်စာရကိုနားလည်ဖို့ပိုအရေးကြီးပါတယ်။တိုင်းမှာကားဝယ်မယ်ဆိုရင်ဒီလို knowledge တွေသိထားဖို့လိုအပ်ပါတယ်။မိတ်ဆွေတို့အတွက်ဒီဗီဒီယိုကနေအကျိုးတစ်စုံတရာရခဲ့တယ်ဆိုရင် like follow and subscribe လုပ်ပေးထားပါခင်ဗျာ။